ဟယ်လိုမင်္ဂလာပါမနက်ဖြန်ကြိုင်ရင်နေ့တကူတော့မှာပေါ့နော်အားလုံးကိုကြိုဆိုပါတယ်နေ့တရောက်တဲ့ချိန်ပေါ့နော်ဒီနေ့ဟောင်းလေးကုန်ပြီဆိုတော့အရာအားလုံးကတော့ဖြတ်သန်းနိုင်မယ်ပြီပေါ့နော်ဒီလာမယ့်နေ့တပေါ့နော်ကောင်းအောင်ကိုကြိုးစားမယ်ကောင်းနိုင်အောင်ကြိုးစားမယ်ပေါ့နော်အားလုံးကို Happy New Year! Bye bye!